Didia the Majanza the August lali, no, August la the Majanza little bit about it. Not the Majanza ne patate Jauya lady, the Piojamare. Alum Tibida Yairojanum Bureau, no, Alum Titaro, Janza Sura, who General Lolos at Tone Janza Ha, Chausene, Nole, Chause Chao O, the Mahal, those that go on it, the Mete, Nasakon, no, she there, Jidare Duga, Lazy Jolo, she there, sent down a loa, Didi Apede, a nazo, hala, the two Jonda, Noajonda, no, Tangaderia, Sabidoma, a Mizo, General Deep, Shimbayini, no, a tea, General Pare, Turing le Pare, Kabiasa le Pare, no. Sia, CCR le pare, Sati Pin General Tibida Pare. But as the garners will lebe, General, the Bahaune Mass with Banagile, he will yide, the Metiswino, Greek Luide, no, Sati Pin. He chetiaro, Aloma, Tibida Pijamo, Darigoro, Sabio General, Biolo about Daro, Chigan, Patetaribo, no. The Gero, the Majanza, Gide Kama, the Majanza, Payatkin, the Gapit Surao, the Generuga. Tandiam people, no? Ero Jansarema, Yitare, Jampakli the bike, no? Alunti pare, Niti, no? A kanji, though a bang, no? General, such chauma. Two Jansa, she the mia di, no? Piata king, Mugwin no Mudo, a piui, no? Two Jansa, she the mia di, Piata king, Mugwin no Mudumia, a piui. Ero Jansarema pare a yariga. Piazza Gari Pite, Piatke, Mugwin Tare a yari, no? When you know up Pimpia Tare a yari. But the Tema Yida prophet and Yajiga, Trunyana through Jiram ho, no? General Kukabauja, Nebidoma, the Otiawe Janti, no? Yida do Abdule, Moshi, no? Moshi ale, Tunyana Jiram ho, Piatke and two Ji kind of Jomo to Jide, so Gabaga, Gabai Sati Gere Yari, through Jide, so Sena Senaji, no? The gay Namerine, a tebe, Chima Tide, so a cono papile, detail elubono, Jide Suragago, Papopian Suro, Piatake, Mohoveneno, Bluma, Mapina Musura, Naleluya. Now, Ditia, a Jauniga, or Takaraka, Jotia Gila, no, or Witu Sansan, Pomian Sansan General, Elumu, Tiado leve, a cookala, Jala, and Mia, Apia Papduale, Dariha, the gay Picere Surago, General, a cool Naleare. Now, with Jazarema Picere, Pimben Sura Jauniaribo, no, Nippon Yanet Town, Chibi, Judi, Piogre, Harry Leve, Apile, Pizona Ragule, General Tuilare. Najamu Jansa at the Shene, Jansaga Pique Pide Jauniarigo Yide, Pinis Jauniari Yide, Pilaume Jauniarigule, Yitare Yapide, no, Najamu Jansaga, living words with it, no, at the Shene, Zaga. PIS the Gapites, General Naliare. The Jansa Shidamia, Lupiore Kama, Dro Yijiba, no? Piazza Gari Pides Row, Genoa, Uzot, Piojamane. The Jansa and Pata Biroma, oh, General Jansa Remape, no? The Jansa, Mabiotesro, the General Yoshu Masa, I don't think about it, Yoshu Masa can't buying a shikabayitale. Two Pinari Jansa. Na Yita the Miadai, Jimu Sanshon Lunga, Jansago, Mapa Mupe Mane, Ninyamapia, Jishu Payuami, Dobulint in the Jantamion. Or to Jansa Shidimiago, Ninyamapia, Papo to a new zone, no, or Sinjimbo to a new zone, Salanjanga, no, a Salanjankai Tikuchidakamba. Papo to a new zone, Sinjimbo to a new zone. Ero Pame Sinjime, Nabito of him. Yomji me, Nabiro General, a tetarema, Laishao me. Ero, di Aloma imta Yijibare. Ero, Nizi a tetamale, Jansaha, General Piatikins the Gapide, Piatke Pete and Pite. Rajamu General Teta leve da attention kama, baby natural timely. Jansa never time pite. No, Jansa ne Nimini, no. A good general, Tiaho say, Tiahore. Tiahore come not on like. Not only that, come at a chance and Yimini Surago, Baneveta Jansa never time. No, General Tema, she the Jansaha, the Pete and the Kupi party. Oh, the check will have a Temano to kind second buying a setem, no? We knew that
Tathalone, knew that do to me at the pin. Alunji knew those, said I say, look what the arrow can you it. Mandi go. The Jenna, Janzago, need I a sin, sissy, Jisujadi. Mandi go, the Jenna, or Jansan and Yimini, no, Dabalele, era Jansan and Piantayam Pity. Ero, the Caracachero, the about who online and approach Johnny, no, YouTube busy, Facebook busy, Denare, or Papa to choose with Lucina sign a haribo, no, Lucina sign a the Shanata, Nekajo, the Chahari in the Toby of Pure, no, the choose with Nichin can but the Kisine at the draw, Lucina, one of the Pure, Nichin can come and Lucina and the Pure Cajaro, but Jansa, him, Alujita, no, Lucina but the tau, Bolugile. They know the Matiago. To the Matiaga Tinogo, Lully made. If you know the truth shall make you free, Lupiora. No, the Matiago Minuti, the Matiaga Minugo, Papile, Lucy me, a Lupiora. Eraga Bema Pale, Shivan Cruin, a Kanji. Bema Pale? Okay, no? Kanji ship. A pang don't say, Nema Pavale. The Matiago let teacher to be to the Adi Tinogo. Slowly, me who young Chido, Jura Luru may no mui, Alupiover. Ero General Luchin Bida Bale, the Matiaba. The Matiaga General Luchin Bida. The Chayaga Pidamo. Does I the Matiaga Badule? No, Badule, the Matia Badule. You should critobe, no, you should probably Nadi, the Matia did. Does we the Matiaga Luchin Bida, but do a ludale, critobe. No, they have you go Lucy, they are not Yazi, they miss me, I think that she's no what traders a car to Controcuzia, Papidole, along a pizone, Luchin Quiare, Naso sweater do, Naso Babile, Luchin Quimpire, Naso trap, no, Mount of Light, get up. Ero, the Martial Bioracam, I the Martia Padule, Yishu Credobe, no, Daligu General, she shingly dibu Yijibare, Ero, the General Shion, Korean Kanji. Tigu Jire Kama, Saunai, no Gubatoshi, no Gubatone to Piatkin Shiromi, to no Gubatodi, Papile, Piatakim Shiro Biorare. The word of God, no, that Iha Bale, Piatakim, no Gubatoa, Piapide, no Gubatodi, Piatakim, Sicilia, I didn't know Gubatoga, Biro Papile, Ayakatango, Panzine Lupiore, no, Dago General Lumtoabo Yijire. No, the Matiaga tea. I thought Jansa Oguti at the Kara Luchin Kuyala. No, any Jansa go, any Pabianita Lesero. They know what a Taura that go yam you say tin it Jansa go. Jisuja eat a two Jansa be, na e 30 pit. Jansa got General go 32 near. Jansa got a General go lampian. No, Jansa better. Ero, Jansa go alo ago sound on it. Tiamo, the Gero General Diama, Jansa go pet chin up here, General Bahu Diamale, Eddie, the Matiago Diama. I Jansa go tea, the Matiago Matilu and Miabo. No, did it Farisheri? Farisheri at Chanda Pocuribe, Tamalo Credo Drutidilla. Matibu, Drutide Pomsanga Lueni. No, Drutide Pomsania Lueni. Shamarima Shia Canali, no, ye down in Echima Twitter, but do Nele. Shamari Mutbi, you don't let him do it. Hard minutes Gabion and Naga, Credo Belburo. I don't do all the water, no? Do you take down a computer Cajaro? Do Muro Pian Bibiro? Do Credo Biore, Chapaturia, Credolam, do Lachava, owners of Ropile, Muria Conotola, which you don't come. I'm Muria Lupile, Credo Pides or Drule, Lacan to Ajari. So, Credo, ye should the Credo Pite. No, Era Jansa Papile. Ye tare. Ero, Davi Melo, I chanta Pogoria, Yeshu, Creto Piero Dilla. Mativu no, Mativu. The Gazu in Shimpoluarama Lacanla, Lemakamu, Sholubuamano, Lemakamu, Lemacaneto Jomo Erilo, Yeshu the Creto Pidelu, Pioredu to Balole. Halai Piroma Nene, no pan seed, chong no, a colon loaded. Now, Soja Rapile, Tule, Cretone, Duide. Naga, the Nienzedo. Yeshu Pidelu Bioracama, the Kare to Papidole, I am the Wopauare. Yeshu Abdulles or Dutidore. That's way, Lewakadema, Hala, de Miroma Talide, Yeshu, the Kangede, Yeshu, Ga,
3 ရက်မြောက်တဲ့နေ့မှာရှင်ပြန်ထပ်မြောက်သွားပါလားအသက်ရှင်တဲ့ယေရှုပါလားဒါခရစ်တော်ပါလားဆိုတော့သူကလည်းတည်သွားတဲ့အခါမှာသူဘဝတစ်လျှောက်လုံးမှာဖြစ်သွားတယ်သူကအဲ့ဒီဧဝံဂေလိတရားအတွက်အဲ့ဒီခရစ်တော်တွေသူအသက်ရှင်သွားတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်ဒီနေ့ဒီတမန်တရားကိုကျွန်တော်နားလည်ဖို့ရည်ကြည်တယ်နောက်တစ်ချက်ကကျွန်တော်ပြောရဲဆိုတော့အဲ့ဒီတမန်တရားဟာဘုရားသခင်ပေါ့ the word of God ပေါ့နော်အဲ့နှုတ်ကပတ်တော်ဟာဘာဖြစ်လဲဘုရားသခင်ဖြစ်အဲ့နှုတ်ကပတ်တော်ဒီတဲ့ဘာဖြစ်လဲလူစားတိကိုခံတယ်လို့ပြောတယ်လူစားတိကိုခံတယ်လို့ပြောတဲ့အခါမှာနှုတ်ကပတ်တော်ကဘုရားဖြစ်တယ်အဲ့ဒီဘုရားသခင်ကလူစားတိခံတာ ਨੇ အတူတူပဲလေနော်နှုတ်ကပတ်တော်ဒီလူစားတိခံတယ်နှုတ်ကပတ်တော်ကဘုရားသခင်ပြီးတော့ဘုရားသခင်ဒီလူစားတိခံတယ်ဆိုတော့အတူတူပဲအဲ့တော့အဲ့ဒါကိုပြန်ပြီးတော့မှအထောက်ကူပြုတာကကျွန်တော်တို့တိတိ36မှာပေါ့နော်ဘုရားသခင်ဒီကိုခန္ဓာ၌ပေါ်ထွန်းတော်မူပြီတဲ့ဘုရားသခင်ဒီကိုခန္ဓာ၌ပေါ်ထွန်းတယ်လို့ကျမ်းစာပြန်မှတ်တမ်းတင်တယ်ဒါဆိုရင်တော့တည်ကြသွားပြီအဖြစ်လေဘုရားကလူစားတိခံတယ် incarnation နော် incarnate လောက်တာ incarnate ဆိုလူစားတိခံတာဘုရားကလူစားတိခံဒါကြောင့်ယေရှုခရစ်တော်ဘာဖြစ်လာလဲသူကလူစားတိခံတဲ့ဘုရားဖြစ်လာတယ်နော်သူကိုယ်တိုင်ကတမန်တရားဖြစ်တယ်နော်သူကိုယ်တိုင်ကနေပြီးတော့ဘာပြောလဲဒီစီရင်ခြင်းအမှုရှိတဲ့မြတ်အားလုံးကိုသူကပဲဘာဖြစ်လဲစီရင်တော့တာအပြစ်စီရင်ခြင်းကသူနဲ့ပဲဆိုင်တော့တယ်အပြစ်စီရင်မဲ့သူကနော်ဒီနေ့အသက်ဆာဆောင်ပြောတယ်ကောင်းကင်စီရင်ကိုမင်းတို့နာမည်တွေဝင်သွားပြီမင်းတို့အဲ့ပျော်ကြလို့ပြောတယ်အဲ့ဒီကောင်းကင်စီရင်အကြောင်းကိုလေ့လာတဲ့အခါမှာနော်အသက်ဆာဆောင်နဲ့သွားဆက်ဆက်နေတယ်ကောင်းကင်စီရင်ဆိုတာအသက်ဆာဆောင်ဆိုတာဘသူရဲ့ဆာဆောင်လဲသူ့တငယ်ရဲ့ဆာဆောင်ပြန်ဖြစ်နေတယ်ဗျာဒိတ်ကျမ်းမှာပြန်ရေးထားတဲ့အခါမှာသူ့တငယ်ဆာဆောင်လို့ပြောတယ်အသက်ဆာဆောင်လို့ပြောတဲ့ကောင်းကင်စီရင်ဝင်နေဆိုတဲ့အရာအားလုံးဖြစ်နေလေခရစ်တော်နဲ့ဆိုင်တဲ့အရာတွေပဲတရားစီရင်မဲ့သူကခရစ်တော်ပဲလာပြီးကယ်တဲ့သူကခရစ်တော်ပဲနော်အလုံးစုံကိုဖန်ဆင်းတဲ့သူကခရစ်တော်ပဲဆိုတော့ကျမ်းစာကတစ်ချက်ချင်းတွေ့တဲ့အခါမှာကျမ်းစာကိုဖတ်တဲ့အခါမှာခရစ်တော်ဘယ်သူလဲဆိုတော့ဖြစ်လေကျွန်တော်တို့ကနားလည်ဖို့ဖြစ်တယ်ဒါကြောင့်ကျွန်တော်ဒီနေ့ Bible Study လုပ်တဲ့အခါမှာလူငယ်တွေအများကြီးကြော်တိုက်တွန်းတယ်ကျွန်တော်အခု chapter by chapter သွားတယ်နော်အခန်းကြီးနဲ့သွားတဲ့အခါမှာကျွန်တော်တို့တကယ် focus လုပ်ပြီးရှားမှာဘာလို့ရှားမှာလဲဟုတ်တယ်ခရစ်တော်ဘယ်သူလဲဘုရားကဘာလုပ်နေတယ်လဲဆိုတော့ကိုကျွန်တော်တို့ရှာဖို့ပဲအဲ့ဒါရှားမှာနော်အဲ့တော့ဒီနေ့ဒီကမ္ဘာလောကကြီးမှာမြင်မြင်သမျှအားလုံးသင်္ခါရဘယ်မှမြဲတယ်မရှိဘူးနော်ဒီလိုပဲပြောတယ်လေအနိစ္စဒုက္ခအနတ္တဒါပဲရှိတာနော်ဟုတ်တယ်ဒီလောကကြီးထဲမှာဘာမှမရှိဘူးဘယ်မှမြဲတဲ့အရာတစ်ခုမှမရှိဘူးဒါတော့မြဲတဲ့အရာတစ်ခုတော့ရှိတယ်အဲ့ဒါဘာလဲ the word of God ပဲ the word of God ဆိုပါလေဖခင်ရဲ့တမန်တရားကတော့မြဲတယ်နော်အဲ့ဒီအကြောင်းလေးကိုဘယ်မှာရေးထားလဲဆိုတော့ကျွန်တော်တို့ဟေရှာယနော်အခန်းကြီး40နော်အပိုင်ငယ်9-8မှာလူမျိုးရှိသမျှသည်မြက်ပင်ဖြစ်၏တဲ့လူမျိုး၏ဘုံရှိသမျှသည်လည်းတောအပွင့်ကဲ့သို့ဖြစ်၏အကယ်စင်စစ်လူတို့သည်မြက်ပင်ဖြစ်ကြ၏မြက်ပင်သည်ညှိုးနှံသွေးချောက်တတ်၏အပွင့်လည်းကျွေတတ်၏ထာဝရဘုရား၏နှုတ်ပတ်တရားတော်မူကားကာလအစဉ်မြဲတည်၏တဲ့နော်ဘုရားရဲ့စကားဟာဘာဖြစ်လဲကာလအစဉ်မြဲကဘာအဆက်ပြောင်းလဲခြင်းမရှိဘူးဘုရားစကားကအခုလူတွေပြောတဲ့စကားတွေနော်ပညာရှင်တွေပြောခဲ့တဲ့စကားတွေသိပ္ပံပညာရှင်တွေပြောခဲ့တဲ့စကားတွေကဘာဖြစ်လဲအချိန်ကာလနဲ့အမျှပြောင်းလဲနေတယ်နော်အရင်ဆုံးကအသေးငယ်ဆုံးတော့ဘာလဲနော်molecule ကနေပြီးတော့မှထပ်ခွဲတာ atom နဲ့စပြီးခွဲရကမှ nucleus တွေနော်အဲ့မှာ proton တို့ electron တို့တွေထပ်ပြီးတော့မှတွေ့တဲ့အခါကျတော့ဘာဖြစ်လဲလဲတဖြည်းဖြည်းနဲ့သူတို့ပြောခဲ့တာတွေကဘာဖြစ်လဲမှားသွားတယ်အရင်တော့ကတော့ဟောတို့ဟို Pluto ဆိုတဲ့ဂျိုကြီးကတော့ဒီလိုဖြစ်တယ်နောက်ပိုင်းကျတော့အဲ့ဒါကြီးကလေဓာတ်ငွေအလုံးကြီးပဲဖြစ်ပြန်တယ်နောက်ဘာလို့ပြန်တွေ့အောင်မပြောဓာတ်ငွေအလုံးကြီးလို့ထင်တာတကယ်တော့ဘာလို့ပြန်ပြောင်းမလဲမသိဘူးနော်အမျိုးမျိုးတော့ဖြစ်လေပြောင်းနေတယ်ပြောင်းလဲနေတယ်ဒါကြောင့်ဘုရားစကားကတော့အဲ့လိုမဟုတ်ဘူးเนาะဘုရားစကားကကာလအစဉ်မြဲတည်တယ်ဒါကိုပဲကျွန်တော်ရှင်မာကုခရစ်ဝင်ခိုင်း73-31မှာဘာပြောလဲဆိုတော့ကောင်းကင်နဲ့မြေကြီးမတည်တော့လေငါစကားတည်မယ်တဲ့အဲ့လိုပြောတယ်ဒါဆိုရင်ဒီနေ့မြင်သမျှသင်္ခါရမြင်ရတဲ့အရာတွေဘယ်မှမတည်မြဲဘူးလို့ကျွန်တော်တွေ့တဲ့အချိန်မှာတည်မြဲနေတဲ့အရာတခုရှိတယ်ဆိုတော့ကျွန်တော်တို့ဘာဖြစ်လဲကျမ်းစာအပြင်တွေးလိုက်ရပြီဒါကဘာလဲဘုရားစကားပဲဒါဆိုရင်မြဲတဲ့အရာကိုကျွန်တော်ကန်ရတော့မယ်ကန်ရမယ်ဆိုကျွန်တော်ကန်ရမယ့်အရာပါလေဘုရားစကားနှုတ်ကပတ်တော်ပဲအဲ့ဒီနှုတ်ကပတ်တော်ကိုခင်ဗျားတို့ကန်ဖို့ပဲဒါနှုတ်ကပတ်တော်ကိုဆွဆွလန်းနဲ့ကျွန်တော်တို့ရှိဖို့ပဲနှုတ်ကပတ်တော်ကိုနင်းညမပြအာသွန်ခွန်ဆိုင်ဖတ်ဖို့ပဲနော်နှုတ်ကပတ်တော်စကားကိုများများယင်ထဲမှာတူမိထားဖို့ပဲတမန်ကျမ်းစာတော့ပြောပါတယ်နော်ကျမ်းစာနဲ့ပတ်သက်ပြီးတော့မှကိုရောကိုမပြစ်မှားပဲနေနိုင်ပြီကြောင်းဗျာဒိတ်တော်ကိုနှလုံးထဲမှာတူထားပါပြီတဲ့နော်
ဘုရားသခင်ရဲ့မှန်ကန်တဲ့အသက်တာရှိဖို့အတွက်ကကျွန်တော်တို့နှလုံးထဲမှာဘာရှိနေဖို့လို့လဲဟုတ်တယ်တမန်တရားဘုရားစကားရှိဖို့ရည်ကြည်ပါတယ်ဘုရားစကားအထဲထဲမှာရှိနေလူတယောက်လဲဖို့တော်တော်ခက်ပါတယ်နော်ခက်ပါတယ်ဘာလို့အထဲထဲမှာရှိတာကိုတောက်တိုင်ရှိနေတာနော်တမန်တရားမရှိတဲ့ခါကျတော့ तू ကတခုခုနော်ရောက်လာတဲ့ခါမှာ तू ဘာဖြစ်သွားပြီလဲရိုင်သွားပြီ तू မှတော့ तू ဖတ်ထားရမယ့်အရာမရှိဘူးနော်ဟိုလိုဒီလိုဖြစ်သွားတာဘယ်အောင်လိုက်ရမလဲမသိဘူးနော်ဒါလည်းမှန်တယ်လို့ပဲဒါလည်းမှန်တယ်လို့ပဲ तू ပြောတာလည်းမှန် तू ပြောတာဟာဘာလဲမသိတော့အဲကြောင့်ဘုရားစကားရှိတဲ့ခါကျတော့အဲ့ဒီအမှန်တရားတစ်ခုကောင်းကောင်းသဘောပေါက်နားလည်ထားတယ်ဆိုရင်ဘယ်ရပဲလာအာဒါတော့လွဲနေပြီသိတယ်လွဲနေတယ်ဆိုတာကိုတော့ဘယ်လိုလွဲတာဒီလိုကိုလွဲတာဗျာနော်ဒဲကိုဘာဖြစ်လဲပြောလို့ရတယ်ဒဲရှင်းလို့ရတယ်လွဲတယ်ဗျာဒါကြောင့်ဒီလိုလွဲတယ်ဗျာဆိုတော့အခုဆိုရင်တော်များများကျွန်တော်တို့တချို့ဟိုတရားဟောဆရာတွေပေါ့နော်ဟိုကဘာမှာအများကြီးရှိတာဟုတ်တချို့ကချမ်းသာခြင်းအကြောင်းပဲဟောကြတာများတယ်လေနော်ဟိုဖျားသခင်ရဲ့လူဆိုရင်ဖျားသားသမီးတွေဆိုရင်ဘာဖြစ်ရမလဲကြွယ်ဝရမယ်ချမ်းသာရမယ်ဟိုဒါကွာဖျားသားသမီးဖျားသခင်ကြွယ်ဝတယ်အဲ့သူသားသမီးလည်းကြွယ်ဝရမယ်ဟိုဆင်းရဲဒုက္ခခံစရာမလိုဘူးနော်စသဖြင့်အဲ့လိုပြောတဲ့ခါကျတော့ဒီတိုင်းနားထောင်လိုက်ရင်တော့ဘာဖြစ်လဲဟုတ်တယ်လို့ပဲဟုတ်တာပေါ့ဖျားသားသမီးပဲကြွယ်ဝရမှာပေါ့ချမ်းသာမှာပေါ့နော်အမြဲတမ်းပျော်ရွှင်ရမှာပေါ့စိတ်ညစ်စရာမရှိရဘူးနော်ယောဂဆိုတာမရှိရဘူးဘယ်ယောဂမှာကတ်လို့လည်းမရဘူးဆိုတာမျိုးတွေဘာဖြစ်လဲအဲ့ဟာဒီဒါလွဲသွားပြီနော်ဒါပေမဲ့ကျမ်းစာကတဆူဘာပြောလဲကျမ်းစာကပြောတာကတော့သင်တို့ဒီလောက၌ဆင်းရဲဒုက္ခကိုခံရကြမည်တဲ့ဒါပေမဲ့လို့လည်းမစိုးရိမ်ပါနဲ့တဲ့ငါဒီလောကကိုအောင်ပြီတဲ့မင်းတို့တဲ့ငါ့ကိုအမိပြီအဲ့လိုငြိမ်သက်ဖို့အတွက်ငါဒီစကားကိုပြောတာနော်တဲ့အဲ့လိုပြောတယ်သူကနော်အဲ့ဒါကိုရှင်းအောင်ခရင်ခိုင်း16:33မှာရေးထားတယ်ပတ်ထားပါနော်အဲ့တော်ရေးကြည့်တယ်လောကမှာဆင်းရဲဒုက္ခကိုခံရမယ်တဲ့ခံရမယ်ဒါပေမဲ့လို့လည်းမစိုးရိမ်နဲ့တဲ့ငါလောကကိုအောင်ပြီးသားပါတဲ့ဒါကြောင့်ကျွန်တော်လည်းဘလောက်ဆင်းရဲဒုက္ခပဲခံစားရပါစေနော်ကျွန်တော်တို့ကဂျေဇုတော်ချီးမွမ်းနိုင်တဲ့သူတွေဖြစ်မယ်နော်ဂျေဇုတော်ချီးမွမ်းနိုင်တဲ့သူဖြစ်မယ်ဒုက္ခဆင်းရဲတဲ့ကနေဂျေဇုတော်ချီးမွမ်းနိုင်တဲ့သူတွေဖြစ်မယ်ဘာကြောင့်လဲအဲ့ဒီစကားပေါ်မှာအသက်ရှင်တယ်နောက်တစ်ခုကနှစ်တိနော်အခန်းကြီး3အပိုင်းငယ်7-73မှာနော်တစ်ချက်လောက်ကြည့်အောင်နှစ်တိအခန်းကြီး3အပိုင်းငယ်7-73မှာယေရှုခရစ်၏တရားတော်နှင့်အညီဖျားဝင်၌မွေးလျော်၍နေခြင်းကအလိုရှိသောသူအပေါင်းတို့သည်ညှင်းဆဲခြင်းကိုခံရကဲကြည်စမ်းဖျားဝင်မှာမွေးလျော်ဖို့နော်နေတဲ့သူတွေဖျားရဲ့ခရစ်တော်ရဲ့တရားတော်နဲ့အညီနေဖို့အလိုရှိတဲ့သူတွေညှင်းဆဲခြင်းခံရမယ်တဲ့တက်တောင့်တက်တာနေရမယ်လို့မပြောဘူးနော်ညှင်းဆဲခြင်းခံရမယ်လို့ပြောထားတယ်အဲ့တော့ကြောက်သွားသလားကြောက်သွားသလားကြောက်စရာမလိုပါဘူးနော်ဘာကြောင့်လဲဆိုကျွန်တော်တို့ကလေခရစ်တော်ကိုစရတဲ့အချိန်တွေကစဒီနေ့မနေ့မှာနော်ကျွန်တော်သမင်းဆိုင်တဲ့တယောက်ကမေးတယ်နော်ဘာမေးလဲဆိုတော့ထာဝရအဲ့ဒီဖျားသားသမီးဖြစ်ပြီးမှထာဝရအသက်ရမှာလားတဲ့တော့မေးတဲ့ခါကျတော့အော်ဖျားသားသမီးဖြစ်ခြင်းကဘယ်လိုနည်းနဲ့ဖျားသားသမီးဖြစ်တာလဲယေရှုခရစ်တော်ကိုယုံကြည်ခြင်းဖြင့်ထိုသူကိုလက်ခံသမျှသောသူတော်ဖြစ်သောကိုတော်ကိုယုံကြည်သောသူတို့အားဖျားသားသမီးဖြစ်ရတဲ့အခွင့်ရပြီးသားလေဒါဆိုရင်ငါ့ကိုယုံကြည်သောသူထာဝရအသက်ကိုရ၏လို့လည်းပြောထားပြီးလေဒါဆိုရင်ခရစ်တော်ကိုယုံကြည်လိုက်တာနဲ့ကျွန်တော်တို့ဘာဖြစ်သွားလဲထာဝရအသက်ရပြီးသားတစ်ချိန်တည်းမှာပဲဖျားသားသမီးလည်းဖြစ်သွားတာတစ်ချိန်တည်းမှာပဲသားသမီးဖြစ်တဲ့ကြောင့်အဖလို့ခေါ်ခွင့်ရှိသွားတာဒါတွေကဖျားသားသမီးဖြစ်ပြီးမှဘာဖြစ်လဲနောက်မှအမွေเนาะထာဝရအသက်တော့ဒီလိုသွားနေတာမဟုတ်ပါဘူးတပြိုင်တည်းမှာအဲ့တော့ယော36အားလုံးသိပါတယ်ဘုရားခင်သားတို့ယုံကြည်သောသူပေါင်းတို့သည်ပျက်စီးခြင်းတို့မရောက်ထာဝရအသက်ကိုရစေခြင်းကဘုရားသခင်သည်မိမိနဲ့တပါးတော်သားတော်ကိုစွန့်တော်မူ၏အဲ့တော့ပျက်စီးခြင်းကိုမရောက်ဘူးတဲ့နော်ဒါဆိုဖြောင့်မခြင်းတရားဘယ်လာလဲဖြောင့်မခြင်းကဘယ်လာလဲအချင်းအားဖြင့်မဟုတ်ဘူးလေနော်အဲ့တော့တဲ့ဖာရိရှဲတွေကယူရလူတွေကတဲ့ဖြောင့်မတ်ရာရောက်ဖို့အတွက်သူတို့ဘယ်နဲ့သွားလဲပညတ်တရားဖြင့်လိုက်တယ်တဲ့ပညတ်တရားနဲ့လိုက်တဲ့အခါမှာသူတို့မိလားမမိနိုင်ဘူးအဲ့တော့ဘာနဲ့လိုက်ရမလဲယုံကြည်ခြင်းနဲ့လိုက်တယ်တဲ့တပါးမျိုးသားယုံကြည်လိုက်တဲ့ကြောင့်ဖြောင့်မတ်တာကိုရောက်တယ်တဲ့အဲ့တော့အာဗြဟံကဖြောင့်မတ်တဲ့သူဖြစ်သွားတာဘာကြောင့်ဖြစ်သွားလဲဟုတ်တယ်အာဗြဟံသူရဲ့ယုံကြည်ခြင်းကိုဘုရားသခင်ဖြောင့်မတ်ခြင်းကဲ့သို့မှတ်ယူတယ်ဖြစ်တယ်အဲ့ဒါတော့ဒီနေ့ကျွန်တော်လည်းဒီတိုင်းပဲကျွန်တော်တို့ဒီနေ့ဖြောင့်မတ်တယ်ဆိုတာဘယ်သူအားဖြင့်လဲယေရှုခရစ်တော်အားဖြင့်ဖြောင့်မတ်သွားတာဒါဆိုရင်ခရစ်တော်ယုံကြည်တဲ့အခါမှာဖြောင့်မတ်ရသို့ရောက်သွားတယ်
ကျွန်တော်တို့ကဖျားသားသမီးဖြစ်သွားတယ်ထာဝရအသက်ရသွားတယ်အပြစ်စီခြင်းကိုနော်ပျက်စီးခြင်းကိုမရောက်တော့ဘူးအပြစ်စီခြင်းနဲ့လွတ်ပြီဘာလို့လွတ်တာလဲအပြစ်စီခြင်းနဲ့ဖြောက်မှတ်သွားပြီလေဖြောက်မှတ်တဲ့သူကဘလို့ပြစ်စီရင်မှာလဲစီရင်လို့မရတော့ဘူးလေဘလောက်ပဲစာတန်ကအပြစ်တင်နော်လာပြီးတော့အပြစ်တင်နေပဲစီနော်ဒါရီလောက်တော့အပြစ်တင်လဲပဲခရစ်တော်အသွေးတော်ဖြစ်လေကွယ်လိုက်ပြီးပြီလေကွယ်ကာထားပြီးပြီခရစ်တော်အားဖြစ်မယ်အသွေးတော်ကရှေ့ကကွယ်လိုက်တာနဲ့ကိုတခါတည်းပဲဖြစ်တယ်ကျွန်တော်တို့ဖခင်သခင်ကျွန်တော်တို့မြင်တဲ့အခါမှာဖြောက်မှတ်တော်သူလို့ပဲမြင်တာအဲ့ဒါကနည်းနည်းတော့ကောင်းကြီးမဟုတ်ဘူးဒါကြောင့်ကျွန်တော်တို့ကဒီနေ့လောကကိုစိန်ခေါ်ရတဲ့သူတွေဖြစ်မယ်နောက်ကျွန်တော်တို့ကထာဝရအသက်ကိုရတဲ့ကြောင့်မို့တည်ခြင်းကိုလည်းစိန်ခေါ်ရတဲ့သူတွေဖြစ်ရမယ်တရားမှာကြောက်စရာကျွန်တော်မလိုဘူးเนาะတရားမှာကြောက်စရာမလိုပါဘူးတကယ်တမ်းပြောမယ်ဆိုရင်တကယ်မိနစ်တိုင်းစက္ကန့်တိုင်းပေါ့နော်စက္ကန့်တိုင်းမှာ 1.8 ရှိတယ်နော်နှစ်ယောက်နီးပါးတည်တယ်ပြောတယ်တစ်စက္ကန့်မှာဒါကဖြည်းဖြည်းစင်နော်ပြစ်နေတာမွေးတာကတော့4ယောက်လောက်မွေးတယ်အဲ့ဆိုတော့ဟိုဟာဖြစ်လေလူကြီးကတိုးနေတာနော်နေ့တိုင်းနဲ့ every second မှာနော်အခုတနားရီအတွင်းမှာဆို3600စက္ကန့်ရှိတာလေ3600စက္ကန့်ဆိုတော့ 1.8 ဒါ2နဲ့ပဲမြောက်လိုက်ပါတော့အလွယ်တကူဆိုရင်တော့ဘယ်လောက်ဖြစ်သွားပြီလဲ9200ကတိပြီနော်တနားရီကျွန်တော်ဝိပုနေတဲ့တနားရီအတွင်းမှာခုဆိုတနားရီကျော်သွားပြီတနားရီရဆဆိုတော့မတည့်ဘူးကဘောမှာအဲ့လောက်တည်သွားပြီခုဟိုမှာတော့ဟေဒီမာတဲ့ငလင်လှုပ်လို့တယ်လူပေါင်းဘယ်နှယောက်သေးတာတဲ့ဘလို့ပြည့်စည်တာတဲ့ဘယ်နိုင်ဘယ်မိနစ်ဘယ်စက္ကန့်မှာဘယ်လောက်ပြင်းအားရှိတာလှုပ်သွားလို့တယ်အိုးအများကြီးပါလားအိုးနာကစ်ဖြစ်လို့လဲဘလို့သေးတာတဲ့ဒါမလို့နေတိုင်းဘာဖြစ်နေလဲနေတိုင်းတနားရီအတွင်းမှာအဲ့လောက်တည်တယ်ဆိုတာကိုလည်းဘာဖြစ်လဲစဉ်းကျင်စေချင်ပါတယ်ချစ်တော်ကျွန်တော်တို့ကထာဝရအသက်ကိုရပြီးသားသူတွေဖြစ်တယ်ဘာအဖြစ်လဲတမန်တရားဆိုခရစ်တော်ပြရတယ်ဒါဆိုရင်ကျွန်တော်တည်ခြင်းတရားကိုတည်ခြင်းတရားဟာကြောက်စရာမဟုတ်ပါဘူးတည်ခြင်းတရားကြောက်ရမယ့်အရာမဟုတ်ဘူးနော်ဟေ့တည်မင်းဘယ်မှာလဲလို့တော့ဘာဖြစ်လဲကျွန်တော်တို့မေးရမယ့်သူတွေဘာကြောင့်ကျွန်တော်ထာဝရအသက်ရထားတဲ့သူလေထာဝရအသက်ရထားတဲ့သူတွေနော်မမေ့ပါနဲ့နော်အဲ့ဒါကိုခက်ကောင်းကောင်းနားလဲလေခမရပြောပြီးဗျနော်အဲ့ကြောင့်မို့တမန်တရားကိုသိရင်ထိုတမန်တရားလွတ်ချင်းခွင့်ဖြစ်တယ်ဆိုတာခမရကိုဘယ်ကနေထိချုပ်ထားတာလဲတည်ခြင်းအောက်မှာကြောက်ရွံ့ပြီးနေတာယောဂဖြစ်မှာကြောက်နေတာနော်တည်ခြင်းဖြစ်မှာကြောက်နေတာယောဂဖြစ်မှာလည်းကြောက်စရာလည်းမလိုဘူးနော်ယောဂဖြစ်မှာလည်းကြောက်စရာလည်းမလိုဘူးအခုက positive လား negative လားအိုးဆူတောင်းပေးပါနော်ဟို positive မဖြစ်အောင်ဘာလို့လောက်ကြောက်နေလဲကြောက်စရာလည်းမလိုပါဘူးတော့သူက positive ဖြစ်ခြင်းနဲ့ပြ negative ဖြစ်ပဲ positive ဖြစ်လည်းပြဿနာမရှိပါဘူးနော်ကျွန်တော်ပြောပြီးသားလောကနဲ့ဆင်းရဲဒုက္ခကိုခံပြီးတော့ဒါမှမဟုတ်လေကျွန်တော်တို့ကဘာဖြစ်လဲကျွန်တော်တို့ကိုကြမ်းမာစေနိုင်တယ်ဘုရားသခင်ရှိတယ်ဆိုတော့တတိယပါနော်ဘုရားသခင်ကပြီးပြောင်းနိုင်သေးတယ်ဆိုတော့လေကျွန်တော်တို့တတိယပါကျွန်တော်တို့မှာမျှော်လင့်စရာမကုန်ဘူးကျွန်တော်တို့မှာအမြဲတမ်းမျှော်လင့်စရာရှိတယ်နော်ကျွန်တော်တို့မှာမျှော်လင့်စရာရှိတယ်ဘုရားလက်ထဲမှာပဲလေဘုရားထိုင်နေနေမှာပေါ့ရှာဒရမေဂျအဘိနောကရဲ့နော်ဒီအမှုကိစ္စကိုမမေ့ပါနဲ့အဲ့ဒီမိဘုံကြီးတွေကိုခုနှစ်ဆက်ထပ်ပြင်းပြီးတော့ထဲ့မယ်လို့လုပ်တဲ့အချိန်မှာသူတို့ကပြောလဲဘုရားသခင်အဲ့ဒီမိဘုံတွေကနေကျွန်တော်တို့ကိုကဲနိုင်ပါတယ်တဲ့ဒါပေမဲ့လို့မကဲနိုင်ရင်လည်းပဲတဲ့အရှင်မင်းကြီးရဲ့ဒါတွေကိုတော့ရုပ်ထုကြီးတော့ကျွန်တော်တို့မကိုးကွယ်ပါဘူးတဲ့သိရင်လည်းအဲ့လိုသွားတာနော်ဒီနေ့လဲကျွန်တော်ဒီတိုင်းပါပဲကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာအဲ့လိုခိုင်မြဲဖို့ရည်ကြီးပါတယ်နော်ဘာကြောင့်လဲဆိုကျွန်တော်ထောက်ပြသက်ရပြီးပြီဘုရားစကားလေအခုဒီနေ့ကျွန်တော်တို့ဆိုသွားတယ်ဘာကြောင့်ဆိုတာလဲဂတိတော်ဟုတ်တယ်နော်ဘုရားသခင်မပြတ်နိုင်တဲ့ဂတိတော်အခုထာဝရသက်ရမင်းဘယ်လိုသိတာလဲကျွန်တော်တို့ပြောတယ်လူရဲ့တက်တည်လူရဲ့ဂတိကိုတို့ယုံနေတာပဲဟုတ်တယ်နော်ဒါဆိုဘုရားသခင်ရဲ့တက်တည်တဲ့ဘုရားပေးတဲ့ဂတိဟာပို့ပြီးတော့ယုံစရာကောင်းတာပေါ့ဘုရားသခင်ပြောပြီးသားလေငါရှိတဲ့အရာမှာမင်းတို့ကိုရှိစေဖို့မင်းတို့ကိုငါထံကိုသိမ်းဆဲမယ်မင်းတို့ကိုမိဘမဲ့ဖြစ်စေဖို့ငါဘယ်တော့မှမစွန့်ပစ်ဘူးငါမင်းတို့နဲ့အတူအမြဲတမ်းရှိနေတယ်ဘယ်တိရှိမှလဲကကဘာကုံဆုံးသည့်တိုင်အောင်ရှိမှာဟာနေတော့ဂရိတော်မဟုတ်ဘဲနဲ့ဘာလို့မေးရမှာလဲအဲ့ဒါဘာလို့အဲ့ဒါကိုမဆွဲလန်းရမှာလဲအဲ့ဒါတမန်တရားဒီနေ့တေခြင်းကိုမကြောက်အလကားနေမကြောက်တာမဟုတ်ဘူးเนาะမျက်စိကန်းတဲ့သူကဟိုတရက်တစီမကြောက်တဲ့ပုံတော်မျိုးမဟုတ်ဘူးကျွန်တော်တို့သိတယ်เนาะဘာလို့သိတာလဲတမန်တရားကိုသိတာတမန်တရားကိုသိလို့မကြောက်တာเนาะတမန်တရားကိုကျွန်တော်သိလို့မကြောက်တာဖြစ်တယ်ဒါကြောင့်မို့တမန်တရားကိုသိဖို့ကျွန်တော်ဘာလို့မလဲအရေးကြီးပါတယ်လို့เนาะဒီတမန်တရားဟာဘယ်လောက်ထိကောင်းသလဲဆိုရင်เนาะကျွန်တော်တို့သူသဖြင့်တော့ကျမ်းစာဖတ်တဲ့အခါမှာကျွန်တော်တို့ဒီဆာလန်119ထဲမှာတော်တော်များရေးထားပါတယ်နော်လူပြိုအသက်တောင်သူရေးတယ်ပါနော်လူပြိုဟာတဲ့
မိမိအသက်တာကိုနော်တန်ရှင်းအောင်ဘယ်လိုနေရမလဲဆိုရင်နှုတ်ကပတ်တော်တိုင်းဘာဖြစ်လဲသတိပြုပြီးတော့သွားပါတဲ့1199မှာပါတယ်နော်ဆာလံပေါ့1199မှာကနှုတ်ကပတ်တော်တိုင်းသတိပြုသွားပါတဲ့ဘာဖြစ်ဖို့လဲအသက်တာတန်ရှင်းတဲ့အသက်တာထဲမှာအသက်ရှင်ဖို့ဒါဆိုရင်ကျွန်တော်တန်ရှင်းတဲ့အသက်တာထဲမှာသွားဖို့အတွက်ကဘာလို့လဲနှုတ်ကပတ်တော်လို့တယ်အဲ့ဒီနှုတ်ကပတ်တော်ကကျွန်တော်တို့ကိုကယ်တင်တယ်ဘုရားသခင်ကနော်ခရစ်တော်အပြင်ကယ်တင်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဆက်ပြီးတော့မှရှောက်အောင်မယ့်အရာကဘာနဲ့ပဲသွားမှာလဲအဲ့ဒီတမန်တရားနဲ့ပဲကျွန်တော်တို့ဆက်ပြီးရှောက်ဖို့လိုတယ်အမိပြုဖို့လိုတယ်ဆိုတော့ကိုနံပါတ်1အချက်အဲ့မှာစကားပြောသွားတယ်နောက်တစ်ခုကဘာပြောလဲဆိုတော့ဒီတမန်တရားရဲ့တန်ဖိုးကိုနားလဲပါနော်တမန်တရားဟာတကယ်တန်ဖိုးကြီးလွန်းတယ်နော်ဘယ်လောက်ထိတန်ဖိုးကြီးတယ်ဆိုတော့82မှာ119ပဲနော်119ရပဲကျွန်တော်ပြောပြ82အပိုင်းက80မှာနှုတ်ကပတ်တော်ဟာတဲ့ရွှေငွေ1000ထက်မကအကျွန်တော်နဲ့တာ၍ဟုတ်တယ်ရွှေငွေလိုပဲတန်ဖိုးရှိတယ်လို့မပြောဘူးနော်ရွှေငွေ1000ထက်မကဘာဖြစ်လဲအကျွန်တော်နဲ့တာ၍ကောင်းတယ်ပို့ပြီးတော့ကောင်းတဲ့အရာတခုပြောတယ်ဒီနေ့ရွှေတွေရှာတယ်ငွေတွေရှာတယ်နော်အခုတော့ဒေါ်လာစုတယ်ရွှေဒါပဲနော်ဒါဝဲသွားနေတာဒါမှမဟုတ်ကျွန်တော်တို့ကတော့ဘာရှိရမှာလဲကျွန်တော်နှုတ်ကပတ်တော်ရှိရမှာနော်အဲ့နှုတ်ကပတ်တော်ကျွန်တော်တို့အတွက်အဲ့ဒီလောက်တန်ဖိုးကြီးပါလားဆိုတော့အဲ့ဒီလောက်ကျွန်တော်တို့ကောင်းပါလားဆိုတော့ကျွန်တော်တို့နားလည်ဖို့ဖြစ်တယ်နောက်တစ်ခုကဘာလဲဆိုအခုကျွန်တော်သွားတဲ့လမ်းမှာတမန်တရားဘယ်လောက်ထိအရေးကြီးလဲဆိုတော့တမန်တရားကိုမိခွက်နဲ့နှိုင်းထားတယ်အားလုံးသိပါတယ်105မှာအပိုင်ငယ်105မှာနှုတ်ကပတ်တော်ဒီကျွန်တော်ရှင်းနိုင်မိခွက်ဖြစ်ဖြစ်ကျွန်တော်လမ်းခီးကိုလင်းစေပါ၏တဲ့နှုတ်ကပတ်တော်အလင်းတော့အဲ့တော့အလင်းနဲ့ပြောတဲ့အခါမှာတမန်တရားအလင်းပါပဲနော်မိကွက်နဲ့နှိုင်းထားတယ်နော်တမန်တရားအလင်းပါပဲအဲ့ဒီတမန်တရားအလင်းမရှိဘူးဆိုရင်ကျွန်တော်သွားတဲ့ဟာတွေဘာဖြစ်သွားနိုင်လဲအများကြီးလမ်းလွဲနိုင်ပါလေနော်လမ်းမလွဲဖို့အတွက် तू ကမိကွက်အနေနဲ့လည်းရှိပေးတယ်နောက်အပိုက်ငယ်130မှာဗာရေးထားလဲဆိုတော့နှုတ်ကပတ်တော်ကိုဖွင့်ပြခြင်းဟာအလင်းကိုပေးပြီးတော့တဲ့မလိမ္မာတဲ့သူကိုလိမ္မာစေတယ်တဲ့နော်လူဆိုးကိုလူကောင်းဖြစ်စေတယ်မလိမ္မာတဲ့သူကိုလိမ္မာစေတယ်မနာကတဲ့သူကိုနာခံတတ်ဖို့အတွက်ဘုရားပြောတယ်နော်အရင်တုန်းကနော်ဘုရားကိုဆန့်ကျင်တဲ့သူကတမန်တရားဖြင့်ဘုရားသခင်ကိုမျက်နှာမူပြီးတော့မလျှောက်လာမယ်အဲ့ဒီအရာတစ်ခုကတကယ်ထူးခြားတဲ့အရာဖြစ်ပါတော့အဲ့တော့နှုတ်ကပတ်တော်ရဲ့ထူးခြားချက်ကအဲ့ဒါဖြစ်တယ်နော်မလိမ္မာတဲ့သူကဘာဖြစ်လဲလိမ္မာစေတယ်တဲ့နောက်တစ်ခုကဘာလဲဆိုတော့အဲ့ဒီ119တက်မှာပေါ့နော်ဒီအပိုက်ငယ်တက်မှာအဲ့ဒီထာဝရဘုရားရဲ့တရားလမ်းထဲမှာမလွဲမတိမ်လိုက်သွားတဲ့သူတွေကဘာဖြစ်လဲမင်္ဂလာရှိတယ်တဲ့နော်စိတ်နှလုံးအကျွမ်းမဲ့ရှာတဲ့သူတွေလည်းမင်္ဂလာရှိတယ်တဲ့အဲ့တော့မလွဲမတိမ်လို့ပြောတဲ့ကလက်ဝဲလက်ရာမတိမ်မှုရေးကြည့်တယ်တမန်တရားတိုင်းဖြောက်ပြောင်လေးနော်သွားတတ်ဖို့ဒီနေ့ကျွန်တော်တို့အသက်တာကိုဆက်ကပ်ရအောင်နောက်တစ်ချက်ကဘာပြောဆိုတော့165မှာနော်119 165မှာပြောတော့နှုတ်ကပတ်တော်ကိုနှစ်သက်တော်သူတို့၌တဲ့ကြီးစွာသောငြိမ်ဝှက်ခြင်းရှိတဲ့နော်အဲ့တော့ငြိမ်သက်ခြင်းငြိမ်ဝှက်ခြင်း peace ကဘယ်မှာရှိတာလဲအဲ့ဒီတမန်တရားပေါ်မှာနှစ်သက်တဲ့အသက်တာအဲ့ဒါကဖခင်ရဲ့စကားကိုနှစ်သက်ဆွဲလန်းနေပြီဆိုရင်အဲ့ဒီလူစီမှာဘာဖြစ်နေလဲငြိမ်သက်နေတာသူကငြိမ်သက်နေတာသူကအခုကျွန်တော်တချင်းတော်ဆိုကြတယ်နော်ဖခင်သခင်ကငါရဲ့ကြောက်ငါရဲ့အကွက်ကပြောမယ်လို့ကြောက်ထဲမှာနေတဲ့သူကဘာဖြစ်နေရမှာလဲအေးစင်းနေရမှာလေဒါမှမဟုတ်ကျွန်တော်ကြောက်ထဲမှာမနေကြအောင် peace မဖြစ်ဘူးကျွန်တော်တို့ဘာဖြစ်လဲလှိုင်းခါပြီးတော့မှကျွန်တော်တို့တုံလှုပ်နေတယ်နော်အဲ့ဒါတုံလှုပ်ပြီးတော့မှဘာတွေပြောမှန်းလဲကိုယ့်ကိုဘာတွေပြောမှန်းမသိဘူးဘာတွေလုပ်နေမှန်းလည်းမသိဘူးနော်ရောက်ရက်ခတ်နေတယ်နော်ရောက်ရက်ခတ်စရာအကြောင်းမရှိဘူးဘာကြောင့်လဲဆိုတော့ဖခင်စကားထဲမှာပဲနေပါနော်ဖျားစကားထဲမှာနေဖျားစကားထဲမှာနေလုံးဝဘာဖြစ်လဲ peace ဖြစ်မယ်အဲ့တော့ဟေဘရဲ၄စနစ်ကဘာပြန်ပြောလဲဆိုတော့နှုတ်ကပတ်တရားတော်ဟာတဲ့နော်အသက်ရှင်ခြင်းနဲ့တကူးနဲ့ပြုပြင်ခြင်းတန်လျက်တကာတို့တဲ့ထက်ချင်းနဲ့နော်အဲ့ဒီဖျားနှုတ်ကပတ်တော်ဘလောက်ထိကောင်းလဲဆိုရင်တကူးနဲ့ပြုပြင်နိုင်တာနော်ခဏတော့ကမလိမ္မာတဲ့သူကိုလိမ္မာဆိုဘာဖြစ်လို့ तू ဟာတကူးရှိတယ်ဖျားစကားကဖျားသခင်ရဲ့စကားဟာ तू ပြောလိုက်တယ်ဆိုရင် तू အလိုကိုမပြည့်ဘဲနဲ့ तू တံမပြန်ရဘူးတဲ့ तू တံမပြန်ရဘူးတဲ့तू ပြောတဲ့အတိုင်း तू စေခနဲ့အတိုင်းပြီးရမယ်တဲ့သဘောတရားအလင်းဖြစ်စေလို့ပြောတဲ့အခါမှာဘာဖြစ်ရမလဲအလင်းဖြစ်ကိုဖြစ်ရမယ်ဒီမဲ့ရေထဲမှာရှိတဲ့တော်အမျိုးဖြစ်စေလို့ပြောရတဲ့နဲ့ဘာဖြစ်လဲဖြစ်ကိုဖြစ်ရမယ်သူစကားနော်တိတ်အရေးကြီးပါလေတကူးနဲ့ပြုနေအသက်ရှင်တယ် living word ဖြစ်တယ်နော်ဘာမှအသုံးမကျတော့မဟုတ်ဒီအသက်ရှင်နေတယ်အသက်ရှင်နေဆိုတော့ဒါအရေးကြီးတယ်နော်ဖျားစကားနောက်တစ်ခုတန်လက်တကာတို့ထက်တယ်အားလုံးသိတဲ့အတိုင်းမှာဓာတ်ထက်နဲ့နော်လုပ်တယ်ဘလောက်ဒီကောစကားနော်တချို့ဆိုရင်တချို့စကားပြောတတ်တဲ့သူတွေရှိတယ်နော်တကယ်ပဲထက်တဲ့သူတွေနော်သူတို့စကားပြောလိုက်ဘာမှပြန်ပြောစရာမရှိတော့ဘူးဖြစ်တယ်ဖျားစကားလည်းဒီတိုင်းပဲနော်ဖျားစကားကနေပြီးတော့အဲ့လိုပြောလာပြီဖျားစကားနဲ့ရပြီးတော့ပြောလာပြီဆိုရင်တ
Chagre, Bama, Chausiamuro, no, some Zanjin, easy vegetable, Duane. The Ghana is a Gama, Piazza Ghana vegetable pure. And then say when you know, using a chinzu, Pine char, you know, about Tochin quinine. And Piazza Ghana, but I heavily cinema, no, saying alone a chance in Yagule, Tide. And Daga Piazza, no, the Ghana, but the Johnny General leader of Pipare. And Dine. John Tapiro, Piogene at Kushi. Erodinero, General Piogena Miani, no, nearly sorry, chain, Mama, don't have many of Pietoi, no. Dine General, Ning the Chingo, Kansa Peter to the Peter Jomo. General Papian people lure. General, I didn't the Chingo, Pian people lure. Erago Balus a peacemaker, Lupiore. Peacemaker, no. Turuba Kayan Pujango, Nazi Dodrodi, Mingla Shia Biora. That's when General Dine, no? General Tamadiabi John the Chiare, Pia the Kiabi the Chiare Duri, no? Pia we have the General Dine peacemaker Lopo Yiji. I didn't the Chingo, not the Neone, Nate, I saw Canado, Ninja Yibo, no? Ninja peace goes swell lambido, Tambu Tayo, ne, General Mingla Mishibo. Again, Mingala Shibu Doga Palomale, peacemaker PM. Dano Piatanaga draw Pietaga, who are peacemaker when a Bapinile, problem maker, Repinam Yare, Piatanabe Shanijara. No, go to Gombia, a tincha, a pocha, I never, no problem maker, Yani. No, a piano Chile, no, hold the lune, the Gena, a terror when Chile, problem maker in Yanon. Ero Gine Piatkin and I'm losing. Jansak Arabio, Mingla Shida to the Bioracama, General Piada Michon Mingla Shibare, Dodole, Piada Midi Ballooniam Lesuro, Mingla Shida to blesses people are, Bapimle, peacemaker. A peacemaker and a patada, John, take the bojan, no, the Majansa ma, the Yitare Haline, but the Bidoma. Zakri don't the same, no, Zakri don't the same, Yitare. Mimiro a Nijin Tiago Tiao, the Bibi out, the more the Pambi out, copy Jalimi. No? The case we go a Nijin, Tiana Tiao, the Bibi on the mother, go a machine, the Bibi and the mother Pambi, Alma, Guanago Tatayali, Ninam Hobu, no? A lune, Nitainamu, Tiana Tiao Baloniale, call peg bidom, make the haya, pue bidoma, yin a pound thing bidoma, alo, Nicolo, no? The board tap your swing bidoma, the under the Jambemabu when the Mida saying that Sessanida. Ye knew neither, no? Eddie Chambai, Doro Yiji, no? Daga Bao Popia, era to get blesses me, no? That blesses me. Ero, she really was one Kube, no? Go she that in a little but do my wimia, let me shoot, no? One era Lomagamu, no? I could let you know, I could put a match to the other day, no? General Aku, Gauchara, I have by a tejare, no? Gide Kama, the Kiebe, go on a Guroma, no? Or the Tambu Sabu, no, or the Lopo, Belucom, nice on the Chima, no, now don't tell the thing to do nothing to Telegama, oh, that again, that's we know, Daga Bapinale, and there's no to read the general Papile, Kansapi and Mapit, no, the cake gone at Cuba, Daga, Imatama, Yiji, Daga, General Banotro, Ninja, Mapi, Ninja, the General Balonia to relay, peacemaker repeated, no. Eddie at General Losong Yapete, Daga Mingla Shida Yapare. That's all. Ning the Ching will target Eddie Ning the Chin, who General Yabida repeated. Eddie Ning the Ching will Piamiro General, Disapo de Valle, General Ma, down with Shibare. Ain't down dreamer. Go got some, go Tema the Kajan and Tema Bile, when you met Pinida, go Tema. A Jenzo, go Tema Shinide, no Zartina winning Walomale, as you know PCM. Era being Mimi ain't down dreamer PCM. Era being no Papile, Mimi. Atheno Rema, peacemaker, low 93 people. And you know, peacemaker, Logama, go, you know, Salome. No, when you know, when you lose, you know, Apile, I had a Baname a Digaro, the Matiabe, Piazza Gane, no, Piazza when you are General Agenzo, go a tema, she a twin piatana, a twin pripago, Pisciname, a rapi, Mimi and Midasu, my Pisciname, that Diagaro, Mimi Atheno, no, hello, the same medicine general, Doma Pipade, no, that's all. The machine and you go on the Criton, Patate, a Johnyago, now soon in a general Biogenagaro. Criton, loser the Camino, Jola, Tukur and Tomatia, Peter John, Vijo, now by ma.
လူတွေကနားမလည်နိုင်သေးဘူးအားလုံးအပြည့်စုံနားမလည်တော့ဘုရားသခင်ဘသူ့ကိုထပ်ဖို့လဲဘသူ့ကိုထပ်ဖို့လဲတမန်တရားနဲ့ပြည့်စုံတဲ့တန်ရှင်းသောဝိညာဉ်တော်ဥပ္ပစ္စေဆရာကိုထပ်ဖို့တယ်အဲ့ဒီဥပ္ပစ္စေဆရာရဲ့အလုပ်ကပါလဲတမန်တရားကိုဟုတ်တယ်ဖွင့်ပြအကျွေးမဲ့ဖွင့်ပြမယ်အဲ့ဒါထပ်ပြောတယ်နော်ဟာတကယ်ဘုရားသခင်ရဲ့လုပ်တဲ့အရာတွေကိုကျွန်တော်ကြည့်တဲ့အခါမှာတကယ်အောင်းစရာကောင်းတယ်သိလားသူကိုယ်တိုင်လာခဲ့တယ်သူပြောတဲ့စကားတွေကိုမှတ်မိနိုင်မှုနော်အဲ့သူပြောခဲ့တဲ့အရာတွေအားလုံးဘလို့ဆက်ပြီးတော့ရှောက်လမ်းမယ်ဆိုတာကိုရှင်းရှင်းလင်းလင်းသိနိုင်ဖို့တယ်ဗာပြန်လို့လေတန်ရှင်းသောဝိညာဉ်တော်တွေအဲ့တော့ကျွန်တော်တို့တက်တည်ရှိပါတယ်အခုကိုစစ်နိုင်ဆိုလေနော်ကျွန်တော်ရှင်းသွားတယ်ဗျာဒါတစ်ချက်တည်းနဲ့အကုန်လုံးရှင်းသွားတာတဲ့အဲ့ဒါမနေ့ကပြောတာကျွန်တော်အမေကလေအဲ့ဒါဗျာတဲ့အမေကလည်းဘေးကအိမ်နေတဲ့သူကတက်တည်ခံနေလို့တဲ့နော်ဟာသူ့အမေတော့မှသူ့တော့မှပို့တော့မှဟိုအစွမ်းထန်တယ်လို့ဖြစ်နေတယ်သိလားတကယ်ကျွန်တော်ကြားတယ်အင်မတန်မှစိတ်လို့ရှာတယ်ဝမ်းသာတယ်ကိုမြတ်သူဆိုတဲ့ဒီတိုင်းပဲကိုမြတ်သူအေးစင်းနေတဲ့သူပဲဒါမှမလို့ဖခင်ကသူ့ကိုလှုပ်တဲ့ခါမှာနောက်ပိုင်းကျတော့သူကဘာဖြစ်လဲတက်တိတ်ခံနေတော့တာသူ့ရဲ့အကြောင်းကိုတက်တိတ်ခံတာဘုရားဘလို့ကောင်းမြတ်တယ်ဘုရားသူ့ဘလို့လမ်းပြတယ်လဲဆိုတော့သူတက်တိတ်ခံတာနော်စကားသူကျွန်တော်တို့ဂျားထဲမှာပေါက်နိုင်ဒါမှမလို့အဲ့လိုပဲဘာသာပြန်တဲ့နော်ပြောတဲ့အခါမှာကိုအောင်နိုင်ရလဲကျွန်တော်အဆင်ပြောတယ်ဟာဆရာကိုမြတ်သူဒါပြောင်းနေပြီနော်ဆိုတော့ဘလို့ကောင်းမလဲအဲ့ဒါဘယ်သူကလုံတာလဲတန်ရှင်းသောဝိညာဉ်တော်ပဲနော်တန်ရှင်းသောဝိညာဉ်တော်ပဲအကြောင်းဒီနေ့ကျွန်တော်ဒီကျမ်းစာနေ့မှာကျွန်တော်ဒီကျမ်းစာကဝိညာဉ်တော်အမိမပြဘူးဆိုရင်ကျွန်တော်တို့ကလည်းမသိနိုင်ဘူးနော်မသိနိုင်စာလို့ပဲကျွန်တော်တို့မြင်လိမ့်မယ်ရှုပ်ထွေးတဲ့အရာအများကြီးရှိတယ်ဒါမှအဲ့ရှုပ်ထွေးတဲ့အရာတွေကိုရှင်းပေးမယ်လို့ဂရုထားတယ်ဘုရားသခင်ဝိညာဉ်တော်ရှိတယ်ဒါကြောင့်ကျွန်တော်တို့တန်ရှင်းသောဝိညာဉ်တော်ကိုတောင်းခံဖို့နော်တောင်းခံဖို့ဆိုတာဝိညာဉ်တော်နဲ့ပြည့်ဖို့ကျွန်တော်တို့လိုပါတယ်ဘုရားဝိညာဉ်တော်ပေးထားပါတယ်နော်အဲ့တော့တန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဖို့ကျွန်တော်တို့အသက်ရှင်အောင်ကျွန်တော်တန်ရှင်းတဲ့အသက်တာထဲမှာသွားရအောင်နော်ကျွန်တော်ဒီခရစ်တော်ရဲ့ဆုတောင်းအဲ့ဒါနောက်ဆုံးပိတ်ကျွန်တော်ပြောချင်တယ်ခရစ်တော်ကဘာဆိုတော့ယောဟန်ခိုင်း7အပိုက်ငယ်16မှာသူကပြောလဲဆိုတော့အကျွန်ုပ်ဒီတဲ့သူတို့အဖို့အလုံးကကိုတန်ရှင်းစေပါ၏အဲ့လိုရေးတာအဲ့ဆုတောင်းထားတာနော်အကျွန်ုပ်ဒီသူတို့အဖို့အလုံးကကိုတန်ရှင်းစေပါ၏တဲ့တမန်တရားဖြင့်သူတို့ကိုတန်ရှင်းစေမည်အကြောင်းတဲ့နော်အကျွန်ုပ်ဒီသူတို့အဖို့အလုံးကကိုတန်ရှင်းစေပါ၏ခရစ်တော်ကနော်ခရစ်တော်ကတန်ရှင်းတဲ့ရစ်အနေနဲ့ပူဇော်ခဲ့လို့တာကျွန်တော်တို့ဒီတန်ရှင်းရတာဒီနေ့ကျွန်တော်တို့မိတ်ဆွေတွေကိုတကယ်သူတို့ကိုလည်းပဲသိစေခြင်းနဲ့ဆိုရင်သူတို့ကိုလည်းပဲတန်ရှင်းတဲ့တက်တာတွေမှာရောက်စေခြင်းနဲ့ဆိုရင်ကျွန်တော်တို့လည်းဘာဖြစ်ရမလဲဟုတ်တယ်တန်ရှင်းသောတစားပလာဖြစ်ဒါဖခင်အမှုဆောင်တဲ့သူတွေတဲ့ကိုလက်ကိုတန်ရှင်းစေကြတော့စိတ်လုံးကိုတန်ရှင်းစေကြဆိုပြီးတော့မှကျမ်းစာတစ်ချက်မှာရေးထားတယ်အဲ့တော့လေဒီနေ့လေခရစ်တော်ကိုယ်တိုင်ပြောလဲအဲ့ဒီစတောင်းချက်ကလေးကိုယောဟန်အခန်း19မှာဖော်ပြထားပါတယ်လို့အားလုံးဒီနေ့အဲ့ဒါလေးကိုဆင်ခြင်ပြီးတော့မိမိအသက်တာကိုတန်ရှင်းတဲ့သက်တာမှနေပါဘုရားသခင်အသုံးပြုတဲ့တစားပလာအနေနဲ့နော်ခရစ်တော်ဆုတောင်းသလိုပဲကိုယ့်သက်တာကိုလည်းပဲဆုတောင်းဘုရားသခင်သမီးကိုတားကိုနော်လူတွေအတွက်အလင်းဖြစ်စေပါမယ်ကြောင်းတန်ရှင်းစေတော်မူပါနေ့တိုင်းတန်ရှင်းတဲ့အသက်တာထဲမှာနော်တမန်တရားဖြင့်နော်တန်ရှင်းစေဖို့ကျွန်တော်စက္ကဆုတောင်းပြီးတော့မှတွားကြအောင်အဲ့ဆိုရင်ကျွန်တော်ရဲ့အသက်တာနော်ကျွန်တော်အသက်တာအားဖြင့်ဘုရားဘုန်းတော်တာပြီးထင်ရှားဖို့ဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်အနေငယ်ပဲဖော်ပြချင်ပါတယ်အဲ့တော့ပြောစရာတော့အများကြီးရှင်းမလို့အချိန်ကနော်လင့်သွားပြီဖြစ်တဲ့အကြောင်းကိုကျွန်တော်ဒီမှာပဲရက်ချင်ပါတယ်အားလုံးကဘုရားရှင်သခင်ကောင်းကြီးပေးပါစေ